Kula Dugosle, Miss Baganaha, Kees and Dwin, Yakine, Kachin Binego, Toya Kabi, Yakami Yabine, Lebima, a Piwa, Wayo Lila, a Cap Piaquin Yashi, a Yebo Lu and Nijon, Kees and B, Tobian Jama, Pobia Tabare, Bidwinga, IDB, Doga de Sakanigo, a Suyaga, Big Day Navy Mele, Lola Mumshibe, Doga de Dwet, Luke, a Piwa Yabu, Binayi, Jamayi, Tanu Yabu. Lola swa dwala ni tain kwen yabune, nonjon secha zwa ni tain namuga, a ye ji jau. Dilo samya cha, binglade xiao ni de, doka deri, piana zibu dwe, a gong zong swa sa mu pi jang le, tai don tabare. Ari topia jinja jago, kopi anan komishin po wendu u pike de, u e luinga, taukan bio jabare. Ari bio so jadi ya, janaru a champi jadi ne, torori ni zabare kamia. Ero a gong zong ke sa di, ari ni ali go, dudi u dwala kwen pilu si, chel le di go. တော်တော်များများကျွန်တော်ဆက်ဆက်လို့ရမယ်ဝေဖန်ပိုင်းချလို့ရမယ်လွတ်လွတ်လပ်လပ်သွားခွင့်ပေးဖို့ဆိုတဲ့ကိစ္စတစ်ဆိုင်မှမှကျွန်တော်တို့ရဲ့အကြံပြုချက်ထဲမှာရောခေါင်းဆောင်အနေနဲ့တွေ့တဲ့အခါမှာဟိုတချုပ်ကြီးနဲ့တွေ့တဲ့အခါမှာလည်းကျွန်တော်တို့ကိုဖီအန်လန်ကအဲ့လိုပဲပြောခဲ့တယ်အချိန်နှိမ့်မှန်နေဦးတင်နိုင်ဖို့အတွက်ကအဲ့လိုအစွဲကင်းတဲ့လွတ်လပ်တဲ့ဘလို့တမတမချတဲ့ပုံက
ောထားတဲ့ကိစ္စတည်းရလို့ပြောချင်ပါတယ်။မစ်ဘာကနာဟာရခိုင်ပြည်နယ်စစ်တွေဘူတီတော်မောင်တော်တို့ကိုတွားရောက်ခဲ့ပြီးမတူညီတဲ့လူအဖွဲ့အစည်းနှစ်ခုကိုပေါင်းစည်းနိုင်ရေးတိုက်တွန်းတာတွေရှိခဲ့ပါတယ်။မစ်ဘာကနာနဲ့တွေ့ဆုံခဲ့သူတွေကဘူတီတော်မြို့ကဦးစော်ဝင်းကနိုင်ငံတကာနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေကမွတ်စလင်တွေအရေးတစ်ဖက်သက်ဆန်တဲ့ပြုမှုချက်တွေကိုလက်မခံနိုင်ဘူးလို့ပြောပါတယ်။ဒီလိုပဲသတင်းရှာလာရှာပွေးတဲ့နိုင်ငံသားတွေနိုင်ငံတကာတွေတားရတာပဲလေ။ဒါပေမဲ့ဘာမှထူးခြားမှုမရှိဘူးလေ။ဟိုအခုလက်ရှိထင်ရတဲ့ရှင်တွေကမိမိလိုရှင်တဲ့လူနဲ့ကျွန်တော်တို့နိုင်ငံရဲ့အရှုချအနာပိုင်းနိုင်ငံကိုမပိတ်ရှင်တဲ့လူတွေအရှင်တဲ့ပြဿနာကျွန်တော်အဲ့လိုပဲသုံးတယ်ဗျာ။ဆိုတော့တို့နိုင်ငံလိုရှင်တဲ့ကျွန်တော်တို့ကမပိတ်ရှင်ဘူး။ဒီပေါ်မှာဖြစ်သွားတဲ့ပြဿနာဆိုတော့တို့ကဘယ်လိုဖြေရှင်းနိုင်မလဲ။အခုကကပတ်စနန်းအပေါ်မှာနိုင်ငံတကာအအင်္ဂလိပ်တွေကိုအမတန်တမားစရာကောင်းတဲ့လူတွေလို့မြင်နေရတယ်။ဒါပေမဲ့ဒီတိုင်းရင်းသားတွေခံစားမှုကိုလေသူတို့လက်လျူမရှုသာတဲ့မှုပေါ့နော်အတွက်ကြောင့်ရှိနေချစ်တော်တဲ့အကြောင်းကဘာလဲဆိုတာကိုတည်တည်ဆာမလစ်လာဘဲနဲ့ကျွန်တော်တို့ပဲတကယ့်ကိုဟိုပေါ့လူလူချင်းတွေလူဖြစ်နေရတယ်ကျွန်တော်တို့နိုင်ငံကကုလသမဂ္ဂအတွေ့အကြုံရဲ့အထူးကိုယ်စားလှယ်မစ်ဘာဂနာကတာဝန်ယူမှုတာဝန်ခံမှုရှိရတဲ့ယုံကြည်စိတ်ချရတဲ့အချက်အလက်ရှာဖွေရေးလုပ်ငန်းဟာပထမဆုံးလှုပ်ဆောင်ရမယ့်ကိစ္စဖြစ်ကြောင်းလည်းထုတ်ပြန်ချက်မှာထည့်သွင်းပြောကြားထားပါတယ်ဒီပေါ်မှာ EMB ပါတီဒုက္ခရဦးခိုင်ပြည်ဆိုးကသူ့အမြင်ကိုအခုလိုပြောပါတယ်အဲ့နိုင်ငံကအပူတည်တယ်ဒီဟာကိုအရေးတကြီးဆုံးသတ်ဆက်ဖို့လိုတယ်ဆိုတဲ့ဟာကအဒီပြဿနာရဲ့ဇာမျက်ကိုသိဖို့လိုတယ်ဆိုလိုတာကသူတို့ကဒီဟာကိုနိုင်ငံတကာကဆက်ဆက်ရမယ်နိုင်ငံတကာလုံးဝမယ်ဆိုတဲ့ဟာဖိအားပေးမှုတစ်ခုဖြစ်တယ်ဒါပေမဲ့ဒီပြဿနာရဲ့ဇာမျက်ဟာဘာကြောင့်ဖြစ်ရလဲဆိုတဲ့အဖြေကမေးခွန်းကိုဖြေမဲ့ဟာကသူတို့မှပြောင်းနေတာကိုကျွန်တော်တွေ့ရတယ်လေအဲ့တော့ဒီဟာတွေကသမန္တကဖိအားပေးတဲ့ပုံစံမျိုးလိုပဲကျွန်တော်အဲ့လိုသုံးသပ်ပါတယ်ဒါနဲ့ပတ်သက်ပြီးအစိုးရရဲ့သဘောထားကိုသိရှိဖို့ UHRD ဒုဥက္ကဋ္ဌဒေါက်တာဝင်းမြတ်အေးကို RFA ကဆက်သွယ်ခဲ့ပြီးမြဲလဲဆက်သွယ်လို့မရခဲ့ပါဘူးမြန်မာအနာပိုင်းတွင်အနေနဲ့သူမနဲ့နီနီကက်ကက်ထိတွေ့ဆက်ဆံလို့တဲ့ဆန္ဒရှိတဲ့အလျောက်မြန်မာနဲ့နိုင်ငံတကာအတိုင်းအဝန်းကြားဆက်ဆံရေးကောင်းမွန်လာအောင်ကြိုးပမ်းတော့မှာဖြစ်ကြောင်းလည်းဖော်ပြထားပါတယ်အခုလိုနိုင်ငံတကာနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေကရခိုင်ပြည်နယ်အရေးစောင့်ကြည့်နေကြပြီးအေဂျင့်တည်ငြိမ်ရေးအဖြေရှာနေကြတယ်ဆိုပြီးမြဲလဲလက်တွေ့ရဖြေရှင်းနိုင်မဲ့လမ်းစာကခက်ခဲနေအောင်မှာဖြစ်တယ်လို့ဝေဖန်သုံးသပ်ကြပါတယ်ခင်ဗျာ